န်းကြီးလူပဲကတော့ကပင်ပေါ့တနင်္ဂနွေကတွေ့ပြီဆိုရင်သူနဲ့တလတိတိတွဲကားပြန်လာတော့ အဲ့ငါလို့ရှာမှာ မောင်လေးရပေါ့နော်အဲ့လုပ်ငန်းကိုကျွမ်းကျင်ကျင်ဘာလို့ကိုပြန်လုပ်ဘူးလဲ ကျွန်တော်နိုးညစ်တာဒီမှာနိုးညစ်တာကိုပြောတာ တော့နဲ့ဆိုတော့ဖီးရတော့ဖီးရတတ်တာလေပူပင်ကင်းတာပေါ့ ဘုံကြီးလူတွေကကရုံးစပင်ပောက်ကိုမြင်မြင်ရှာမယ် ကျွန်တော်ဘုန်းကြီးကိုနှစ်ဝါကြော်လောက်ဝစ်ပြီးတော့မှဒီထွက်လာတယ် ဘုံကြီးလူတွေကျွန်တော်ဘုန်းကြီးလူထွက်လာတာနဲ့ခင်ဗျားတို့ကဘာဖြစ်လို့အဲ့လောက်တောင်ဝမ်းသာနေကြလဲ အဲ့ကလုံးကကြီးလို့မရတော့ဘူးနေ့တော့အဆင်ပြေပါရယူသားကြည့်မင်းပြောတာကြည့်ပါမင်းကြီး 3လအတွင်း350ရအောင်ရှာပြမယ်စိန်ခုံထွက်လို့ ဘလို့ရှာမယ်လို့စဉ်းစားတာ လူတွေဘလုံးမလောက်လိုက် အေးအဲ့အကောင်းဆုံးနေပဲ ဟုတ်တယ်ဗျာဘူမတိကိုမတိနဲ့ရှောက်လောင်းတယ်ကွာခါရတော့ပါပဲ ကျွန်တော်စီးပွားရေးနဲ့ကြောင်းပြီးထားတာလေဖိုးရလူလေဖိုးရပါဗျာ အိုးမမင်းရမှာငါမလေးမစားနဲ့အာဘူးလား ဒီကမြင်ဘူးလားဆိုလို့မြင်ဘူးတဲ့အကြောင်းမှန်တိုင်းပြောတာ ဟုတ်ကျုပ်ပြောတဲ့လိမ့်စာမရှိလို့လား ရှိတယ် ကြည့်ရင်လိုက်ဖို့လေ မင်းအခုရနေတဲ့ခြံပေါက်တက်တယ်ပဲ ဗျာ ကျမသွားခင်ညရှင်းပါကင်ထိုးနေအခုချိန်ဒီပါကင်ထိုးလို့မရသေးဘူး ကျွန်တော်ဒီညာလေးကနည်းနည်းကျင်းလို့လေ ဒီမှာပါကင်ထိုးလို့မရလေဟိုးရှိမှနေရအကျယ်ကြီးတွေရှိရင်အဲ့မှာသွားထိုးလို့ရနေရပဲ ရွှေပြင်စက်ဒီမှာထိုးဆိုတော့ဒီမှာမထိုးရင်စိတ်ဆိုးမှဆိုလို့ မင်းပွဲလဲရပြီဒီအသက်အရွယ်ထိလဲရောက်ခုချိန်ထိမင်းတုံးဝင်နေတော့ ရှင်းရောတော့လေဒုံဝေးတဲ့ကရုံးအေးလို့ခေါ်ရတော့မယ် ကျွန်တော်ရွှေပြင်စင်ကိုချစ်တယ်လို့ဖွင့်ပြောလိုက်တာဘယ်လို ဟာမိုင်တိုင်းကျုံးပါအနည်းရတဲ့ခါလိုက်ကြအေးမင်းပြောတာမဟုတ်ဘူးဒီကောင်ကဘောလုံးနော်ဘောလုံးပဲ ဒီတူတဲ့ကလေးကိုပွားတယ်အဲ့ညမှာဒီပစ္စည်းကိုကျွန်တော်လက်ထပ်ပြရတယ်ဗျာအတုံးလေးချိန်ပြီးလို့ပြောလိုက် ရွှေပြင်စင်ကိုကျွန်တော်တက်ထပ်ပြီးတော့ပြူးနေခြင်း ဘာလုပ်တာလဲရှင်းမရိုင်းလိုက်တာ ဘာဖြစ်လို့လဲ ရေရီယာကြောက်တာမဟုတ်ရင်ရှင်းလို့ဒုံဝေးတဲ့ကတုံးမျိုးကျမလှည့်အောင်ကြည့်မှာပေါ့ ဗျာ ကျမမွေးနေမှာရှင်းနဲ့ကျမတွေ့နေကြကော်ဖီဆိုင်မှာပဲကျမတငယ်ချင်းနေနဲ့မွေးနေပေါ်လေးလို့ပြောရှိ ဟိုရွှေပြင်စင်ကသူ့မွေးနေမှာကျွန်တော်ကသူ့ကိုအန်အောသွားအောင်ဖြေးဆိုလိုက်လို့ရှိရင်ကျွန်တော်စဉ်းစားပြီးမယ်တဲ့လွတ်ပါအောင်ဗျာဟိုကူညီပါအောင် ဒီကတော့ကွက်တိဓာတ်တိဖြစ်စရာခင်ဗျာဘာမှစိတ်ပူမနေဘူး အဲ့လောက်တော့ဒုံးမွေးပါဘူးဗျာဖိုးရလူလေဖိုးရပါ